မိဘုံမြအူကျော်ရင်ဟာမြန်မာနိုင်ငံရဲ့ပထမဆုံးလေသွေးရဲဖြစ်ပါတယ်။တချင်ကမြန်မာပြည်တစ်ပြည်လုံးမှာဟိုးလေးတကျော်ကျော်ထင်ရှားခဲ့တဲ့ပုဂ္ဂိုလ်တူလည်းဖြစ်ပါတယ်။မြန်မာစာမျှတာတက်သောပိုဆွဲเสียဘဝကနေမိဘုံပြန်ကိုကြံစီပြုလုပ်ခဲ့ပါတယ်။1929ခုနှစ်မှ1939ခုနှစ်အထိ10နှစ်အတွင်းမိဘုံပြန်၅လုံးဖြင့်အချိန်ပေါင်း55ချိန်မြန်မာပြည်အနှံ့လှည့်လည်စီးပြားခဲ့ပါတယ်။တငယ်ချင်းတို့ကိုဒေဝရီယိုမှာဘုသူတ္တအနေနဲ့မိဘုံပြန်ဥကျော်ရင်ရဲ့အကြောင်းကိုပြောပြပေးသွားမှာဖြစ်လို့အဆုံးထိလေးလာကြဖို့တိုက်တွန်းလိုပါတယ်။ဥကျော်ရင်ကို1883ခုနှစ်ဇန်နဝါရီလ15ရက်နေ့မှာဒဝဲခရိုင်လောင်းလုံမြို့နယ်ပန်းတလဲရွာ၌ဖွားမြင်ခဲ့ပါတယ်။မိဘများမှာဥရွှေဘွားနဲ့ဒေါ်မင်းရဲတို့ဖြစ်ကြပြီးငွေချင်း9ဦးအနက်ပစ္စမမြောက်သားဖြစ်ပါတယ်။ဥကျော်ရင်ဟာသတင်းစာထဲမှာနိုင်ငံသားမှလေရင်ပြတ်ကျမှုတည်များကိုမကြာခဏမြင်တွေ့ခဲ့ပါတယ်။ထိုအချိန်ကစပြီးလေရင်ပြတ်ကျတော့လေလူမသေးနိုင်မဲ့နီးလမ်းများကိုတွေးတောကြံစီနေခဲ့ပါတယ်။ထို့နောက်ဥကျော်ရင်ဟာလေရင်ပုံစံငယ်များကိုထုတ်လုပ်စမ်းသပ်ခဲ့ပါတယ်။ဥကျော်ရင်လေရင်ပုံစံငယ်များစမ်းသပ်နေရဆိုတာသူရရဲ့တင်းစာကဖော်ပြလိုက်ပါတယ်။အင်္ဂလန်လေကြောင်းကုမ္ပဏီတစ်ခုကဥကျော်ရင်ကိုလေရင်ပုံစံငယ်များရေးဆွဲပြီးရင်ဆက်သွယ်လာခဲ့ပါတယ်။ဥကျော်ရင်ဟာအင်္ဂလန်လေကြောင်းကုမ္ပဏီနဲ့ချိတ်ဆက်နေတုန်းမှာပထမကမ္ဘာစစ်ကြီးစတင်ဖြစ်ပေါ်ခဲ့ပါတယ်။စစ်ကြီးပြီးဆုံးသွားတဲ့အခါလေကြောင်းကုမ္ပဏီနဲ့အဆက်အသွယ်ပြတ်သွားခဲ့ပါတယ်။အဲဒီမှာမြန်မာလူမျိုးတို့ရဲ့ထုံးစံအတိုင်းလူတချို့ကဥကျော်ရင်ကိုလောင်ပြောင်ခဲ့ကြပါတယ်။ဒဝဲကမောင်ကျော်ရင်ဆိုတဲ့လူဒေးမြန်လွတ်တက်တယ်ဆိုပြီးကြားလိုက်ပါတယ်။အခုသေးပြီလားရှင်ပြီလားမသိပိန်မြုပ်သွားလိမ့်ပြီဆိုပြီးမြန်မာအလီတရင်စာမှာပါလာခဲ့ပါတယ်။ဒီတရင်ကိုဥကျော်ရင်သိသွားတဲ့အခါမိမိဟာလေရုံကမှလေရင်မြတ်လုတ်တက်တယ်လို့မကြွားခဲ့ဘူးကြောင်းလေရင်မြတ်ဆက်ပြက်ပြီးထိုးကြတဲ့အခါလူမသေးစေဖို့နီးလန်းကိုသာကြံစီခဲ့ဘူးကြောင်းမြမချင်းချင်းထင်သေးတာဟာဝမ်းနဲ့ဝေရာကောင်းကြောင်းယခုမိမိမသေးသေး၍မိမိအစွမ်းကိုစောင့်ကြည့်စေလိုကြောင်းပြန်လည်တုံ့ပြန်စိန်ခေါ်ခဲ့ပါတယ်။ဦးကျော်ရင်ဟာအသက်55နှစ်အရွယ်မှာမိဘုံမြတ်စီ၍စွန့်စားဖို့အကြံကိုအကောင်အထည်ဖော်နိုင်ခဲ့ပါတယ်။ဒဝဲရေးပိုင်ကဦးကျော်ရင်ကိုအသက်အန္တရာယ်စိုးရိမ်ရသဖြင့်မိဘုံမြတ်မစီဘူးတားမြစ်ခဲ့ပါတယ်။ဦးကျော်ရင်ကမြမပြည်ဘရင်ခံစီစာရေးပြီးခွင့်တောင်းခဲ့ပါတယ်။ဘရင်ခံကခွင့်ပြုလိုက်ပြီးဦးကျော်ရင်ဟာ1929ခုနှစ်မတ်လမှာဒဝဲမြို့ကျက်စာပြင်ရဲ့၌မိဘုံမြတ်စီးပြခဲ့ပါတယ်။ဦးကျော်ရင်လိုက်ပါစီးနင်းခဲ့သောမိဘုံပြန်ဟာရေပြင်မှအထက်2မိုင်အထိရောက်ခဲ့ပါတယ်။လာရောက်ကြည့်ရှုသူအနေနဲ့အရရမှပြည်သက်များကလက်ခုပ်ဩဘာတီး၍အော်ဟစ်အားပေးခဲ့ကြပါတယ်။ဦးကျော်ရင်ရဲ့တရင်ဟာမြမတပြည်လုံးကိုချက်ချင်းပြန့်နှံ့သွားခဲ့ပါတယ်။ဥကျော်ရင်ဟာ1930ခုနှစ်တွင် National Sporting Club ရဲ့ကြီးကြပ်မှုဖြင့်ရန်ကုန်မြို့ကံတော်ကြီးမှာမိဘုံမြတ်စီးပြခဲ့ပါတယ်။ရရှိသမျှငွေအားလုံးကိုလည်းကုန်ကျစရိတ်ပဲနှုတ်ယူပြီးမြို့မှကြောင်ဆောက်လို့ရရန်ပုံငွေတွေကိုလူတန်းခဲ့ပါတယ်။မိဘုံမြတ်စီးခြင်းကအလုံးအန္တရာယ်များပါတယ်။မိဘုံမြတ်ဟာလိုအပ်သလိုထိ ंछ ုံမောင်းနေလို့မရပါဘူး။အမြင့်ကိုတက်ချင်သလောက်တက်သွားပြီးပြန်ကျရင်လည်းကျကျင်တဲ့နေရာကျတာပဲဖြစ်ပါတယ်။ယခုကလူများဟာမိဘုံမြတ်စီးခြင်းကိုမြင်ဘူးကြားဘူးသူအလွန်နှဲသွားပြီဖြစ်ပါတယ်။မိဘုံမြတ်ဦးကျော်ရင်ဟာ1939ခုနှစ်အေဘီလ3ရက်နေ့အသက်66နှစ်အရွယ်မှာကွယ်လွန်ခဲ့ပါတယ်။မိဘုံမြတ်ဦးကျော်ရင်မရှိတော့တဲ့နောက်ပိုင်းမှာ၎င်း၏သားဖြစ်သူများကဖခင်ရဲ့အမွေကိုဆက်ခံကမိဘုံမြတ်စီးပြမှုများပြုလုပ်ခဲ့ကြောင်းငွေချင်းတို့ကိုဝေမျှရင်းနှုတ်ဆက်လိုက်ပါတယ်။